ဘရဂျီယန်နဲ့ဆွီဒင်ကယူကရိန်းကိုလက်နက်တွေထောက်ပံ့မှုရှိတယ်လို့သိရပါတယ်။ရုရှားရဲ့ကြီးမားလာတဲ့ထိုးစစ်ကိုရင်ဆိုင်ခုခံနေရတဲ့ယူကရိန်းကိုဘရဂျီယန်နိုင်ငံက FNC ချင်းမွေးရိုင်ဖယ်လက်ရည်3000နဲ့ M72 တင်းဖြတ်လောင်ချအလက်ရည်200ထောက်ပံ့မှာဖြစ်ပြီးဆွီဒင်ကတော့ကြီးကာခမောက်အလုံးကြီး9000ကြီးကာအင်ဂျင်9000နဲ့84ပခုံးထန်းတင်းဖြတ်လောင်ချအလက်9000ထောက်ပံ့မှာဖြစ်တယ်လို့ Army Recognition Website ကရေးသားဖော်ပြထားပါတယ်။ FNC ချင်းမွေးရိုင်ဖယ်ဟာပြင်သစ်ထုတ်ဒင်းကိုခောက်နိုင်ဖြတ်နိုင်တဲ့ချင်းမွေးရိုင်ဖယ်ဖြစ်ပြီးတော့တမနစ်ကိုကြီးတောင့်ရီ900နီးပါးပြစ်နိုင်ပါတယ်။မီတာ400အထိတိတိကျကျပြစ်ခတ်နိုင်ပါတယ်။ M72 တင်းဖြတ်လောင်ချကတော့66 mm တစ်ခါသုံးစစ်သည်တဦးတည်းပြစ်ခတ်နိုင်တဲ့အသုံးပြုရလွယ်ကူတယ်။ American ထုတ်တင်းဖြတ်ပေါ်စာပခုံးထန်းလောင်ချဖြစ်ပြီးအကွာဝေး P920 အထိပြစ်ခတ်နိုင်ပြီးတော့တမလီတန်ကြကအထူ35 mm နဲ့ RHA တန်ကြကအထူ300 mm ကိုဖောက်ထွင်းနိုင်ပါတယ်။အပေါ်စာတန်ကြကရင်းနေဘန်ဂါတွေနဲ့စစ်သည်တရင်တွေကိုပြစ်ခတ်ရမှာသုံးပါတယ်။ AD4 ပခုံးထန်းတင်းဖြတ်လောင်ချဟာ84 mm တစ်ခါသုံးနောက်ကန်အာရီယာဆူရင်ထုတ်တင်းဖြတ်လောင်ချဖြစ်ပြီးအကွာဝေး300 mm ကိုတိတိကျကျပြစ်ခတ်နိုင်တဲ့အပြင်ပြောင်းထွက်အလျင်တော့ကလည်းတစ်စက္ကန့်ကို290မီတာဖြစ်ပါလေအထူးသဖြင့်စစ်သည်တဦးတည်းကင်ဆောင်ပစ်ခရရတဲ့တင့်ဖြတ်မျိုးစားဖြစ်ပြီးတယ်ဆောင်ရလွယ်ကူခြင်းတိကျခြင်းဘန်ကာနဲ့ဂရိုချင်းတွေကိုပြင်အားကောင်းကောင်းနဲ့ထိုးဖောက်ချင်မွန်နိုင်ခြင်းညအချိန်မှာအသုံးပြုနိုင်ခြင်းတို့ကြောင့်နိုင်ငံအများပြားမှာအသုံးပြုရရှိပါတယ်လက်ရှိယူကရိန်းကို EU နိုင်ငံတွေကစစ်လက်နက်ပစ္စည်းတွေများပြားထောက်ပံ့နေတာပဲဖြစ်ပါတယ်ဒါအပြင်ယူကရိန်းလက်တမရုရှားရဲ့စုခိုင်းတိုက်လေယာဉ်နှစီကိုဂျာဖြတ်ဟန်တာပစ်ချက်ခဲ့ပြီးရူကရိန်းရဲ့ S-300 လေကာစနစ်မှာရုရှားရဲ့စုခိုင်းစု30နဲ့စု35တိုက်လေယာဉ်3စီးကို28ရက်နေ့ကပစ်ချခဲ့တယ်လို့ယူကရိန်းကြီးတန်းအရာရှိတွေကပြောပေမဲ့ပစ်ချခဲ့တဲ့တိုက်လေယာဉ်အစိတ်ပိုင်းတွေကိုမပြတ်တောင်းနေတာကြောင့်ဒါဟာစိတ်တက်စစ်စင်ရေးအတွက်ထုတ်ပြန်ခြင်းလားလို့တန်တရားရှိပါတယ်မြို့တော် Kiev ကိုဦးတည်ပြန်တန်းလာတဲ့ Cruise Drone ပြန်စီးနဲ့ပြန်ဝဲနေတဲ့ရုရှားလေတပ်ရဲ့ရဟယင်တစည်းကိုလည်းယူကရိန်းလေတပ်ရဲ့ Back M1 လေကာစနစ်ကပစ်ချခဲ့တယ်လို့လည်းဆိုပါတယ်